အိယဖေနဲ့မေထက်ကိုလေတွေးသမျှလူရရမညက်စေချင်တာလို့ပြောအိယဖေနဲ့မေဆိုတာအပြင်မှာတွေ့ရလူရဟဲ့ဇွေရှင်နဲ့လာမညက်နဲ့တော့အဇွေရှင်နဲ့မှလိုက်တာအဲအဲ့လိုမျိုးဆိုမြင်တာကြားတဲ့အခါကျရွနဲ့ဇွေရှင်နဲ့တော့တသားလေးလိုတွဲမြင်နေပြီးတော့မညက်စေချင်ကြတော့တော်တော်များများလေဒီပင်နဲ့လိုက်မဲ့ကာရက်တာလေးလက်ခံထားအခုလောဆယ်ရှိရပေါ့နော်ရုပ်ရှင်အဲ့လိုမျိုးပြန်ရိုက်တဲ့လူကြီးတယောက်ဆောင်နေနဲ့ကိုရိုက်ဖို့ကာရက်တာလေးရှိရဆိုရင်ခုဒီတိုင်းတော့ထားဖြစ်အောင်မယ်အဲဒါပေမဲ့နောက်ရုပ်ရှင်နဲ့အများကြီးရိုက်လာရတဲ့အခါကာရက်တာရဲ့အများကြီးတယောက်ဆောင်ရမယ့်အခါမျိုးမှာဟိုမလိုက်ဖတ်တော့ဘူးဒီဟာဟိုပြောင်းလိုက်တာပို့ကိုတွက်ဖို့အဆင်ပြေမယ်လို့ထင်လို့ရှင်တော့ပြောင်းမယ်ပေါ့နော်ဒါပေမဲ့လည်းဒီစပင်ကတော့အလားဟတ်တက်တော့ဖြစ်အောင်တော့မလုပ်ဘူးပေါ့နော်အဲ့လိုမျိုးအမှတ်တရလေးတစ်ခုခုဖြစ်အောင်တော့လုပ်ဖို့စဉ်းစားထားပါဟုတ်အော်အိယဖေနဲ့မေထက်ကိုလေတွေးသမျှလူရရမညက်စေချင်တာလို့ပြောအိယဖေနဲ့မေဆိုတာအပြင်မှာတွေ့ရလူရဟဲ့ဇွေရှင်နဲ့လာမညက်နဲ့တော့ဇွေရှင်နဲ့မှလိုက်တာအဲအဲ့လိုမျိုးဆိုမြင်တာကြားတဲ့အခါကျရွတ်နဲ့ဇွေရှင်နဲ့တော့တသားလေးလိုတွဲမြင်နေပြီးတော့မညက်စေချင်ကြတော့တော်တော်များများလေဟုတ်အဲရွတ်နဲ့အဲ့လိုအရင်ညက်ချင်လိုက်တာအဲ့လိုမျိုးမဖြစ်ခါလေးဆိုရင်တော့ဟိုဇပင်ပုံစံလေးပြောင်းချင်တာဇပင်ကာလာလေးဆိုးချင်တာဆိုရင်တော့အဲ့လိုလှုပ်ချင်တဲ့စိတ်လေးရောလူငယ်တဘာဝတော့ဖြစ်တာပေါ့နော်ဒါပေမဲ့အဲ့လိုမျိုးဟိုဇပင်ဟိုนุบิญญาตัวโลอัตตาไม่เข้ารู้ရှင်เนาะไม่รู้ผิดหรอกผู้ห่มกูก็ได้ดิสบินชิอยู่ตีนๆอ่ะบ่แล้วพี่ก็คัดเท่เลยล่ะนี่เลยโยมนี่ก็อ๋อห่มสบินชิเนี่ยอะตาก็จ่าနေมาเว้ยโหถ้าเป็นแม้แหละตะคาลีจ่ารู้ရှင်โหအမြဲစပင်ဆိုင်တွားရတယ်လေစပင်ဆိုင်တွားရမြဲကောင်းလျှော်ရပုံသွင်းရတယ်ကဲလို့မတွားနိုင်တဲ့ခါကျတော့ကောက်ကိုကောင်းလျှော်ရကောက်ကိုကောင်းလျှော်လို့ရှင်ဒီစပင်အရှိရလေးရတမျိုးရေထီးတဲ့ခါကျလို့ရှင်တမျိုးဆိုကောင်းတစ်ခါလျှော်ပြင်းတွားလေမူးကိုဝေးညာအဲ့လိုစက်ကြောကြီးတက်ပြီးတော့လေစပင်ကအဲ့လိုကင်နေကြဆိုတော့ကွာကိုတော့နိုင်တော့နိုင်နေပါပြီဒါပေမဲ့လည်းပင်မန်းတော့ပင်မန်းတာပေါ့နော်ဟိုစပင်တိုးရဲ့လူတွေလောက်တော့မပေါ့ပါဘူးဟုတ်ငယ်ဘဝကြီးပါတော့ဟိုဘယ်လိုပြောရမလဲဟိုဝုံနိုင်ဆိုပြီးတော့ကြီးလာမဟုတ်လေနော်ပြိတဲ့မျက်စိရှိမှပဲတမီးလည်းကြီးလာတယ်တမီးပုံစံကလည်းဟိုတဖြည်းဖြည်းတဖြည်းဖြည်းနဲ့ပြောင်းလာတယ်ဆိုတော့လေကွာကိုအရင်တိတိတသားကြီးခံစားမိရတော့တိတ်မရှိပါဘူးဟုတ်ဒါပေမဲ့လည်းအော်ဘယ်လိုပြောရမလဲမတိမတာအလိုမျိုးပြောင်းလဲလာလေးရောရှိရပါတော့ရွှေဆိုငငယ်မှဆိုလို့ရှင်ဟိုစိတ်ရမ်းတော်တော်လေးမထားတတ်ဘူးအဲ့လိုမျိုးနေပိုင်းမှာဟိုတွားရိုက်လို့ဟိုပြိတတ်တွေရလေးအဲ့လိုရမ်းချစ်လို့တမိနာကိုအဲ့လိုရမ်းကတ်လာပြီးတော့လေးသားရိဆွဲအဲ့လိုပါးရိဆွဲစပင်းရိဆွဲဆိုရင်တိတ်မနေတတ်ခဲ့ဘူးပေါ့နော်ဟိုပြိတတ်ကိုကောင်းကောင်းဘယ်လိုဆက်ဆံရမလဲဆိုတာလည်းမသိခဲ့ဘူးပေါ့နော်အဲ့ဒီတော့ရောအဲ့လိုငငယ်တော့ပေါ့နော်နေရီမှာရိတ်ကွေးလာတဲ့အခါမှာပဲဖြစ်အဲ့လိုတာဝန်မကြည်ခဲ့ရဲအဲ့လိုဟိုပြိတတ်ကိုလေးစိတ်တစ်ခုခုဖြစ်အောင်လုပ်ခဲ့မြတ်အချင်းရင်ဒီညားနဲ့တောင်းပန်ပါရဲ့လို့ပြောလို့ဆိုတော့ကလေးဆိုလေကိုစိတ်ကိုအဲ့လိုမနိုင်ခဲ့သေးဘူးပေါ့နော်စိတ်ရှုံရှုပ်တယ်ပေါ့အဲ့လိုမျိုးဆိုတော့အဲ့လိုမျိုးရိုက်ခွင်းပြီးလို့ရှင်ဆော့ချင်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့လေအဲ့တော့လေအများကြီးတောင်းပန်ပါရဲ့လို့အခုကဟိုနည်းနည်းကြီးလာပြီဆိုတော့လေကိုကလည်းအပြန်ဆုံးပါပါတယ်ဟုတ်